Hello ဒီတီတုတ်လေးတုတ်စားကြပါမယ်။ပစ္စည်းလေးရတော့ငရုတ်သီးမှုတ်ရယ်စားရယ်ဟင်းချုံမှုတ်ရယ်ပြီးလို့ရှိရင်ငပီထောင်းဘူးရယ်ပြီးရင်ငရုတ်သီးစိမ့်ပေါ့နော်ထောင်းထားတာလေးထည့်မယ်ပြီးရင်တော့ပဲချက်မှုတ်ပေါ့နော်3ဇွန်းလောက်ကျွန်မထည့်ပါတယ်ပြီးလို့ရှိရင်တော့လက်အိတ်လေးဆွပြီးတော့တုတ်လိုက်ပါပြီပြီးလို့ရှိရင်တော့ကျမတို့တကြားလေးထည့်ဖို့မေ့သွားလို့တကြားလေးထပ်ထည့်ပါမယ်အချင်းထင်းဖို့ပေါ့နော်โอเคအဲ့ဆိုလို့ရှိရင်တော့အရန်စားလို့ကောင်းတဲ့တီတုတ်လေးရပါပြီရှင်စားကြပါဦးရှင်အခုချိန်ပေါ့နော်တီလေးတွေလည်းစားပြီးတော့ပေါ်လာပြီပေါ့နော်ဒါပေမဲ့နည်းနည်းတော့ရှားနေသေးတယ်ဒါကြောင့်0နည်းနည်းပေးရတယ်ပေါ့နော်ဒါပေမဲ့လည်းအရန်စားချင်တဲ့ချိန်မှာကျွန်မတုတ်ပြီးတော့စားတာဖြစ်ပါတယ်ခုတုတ်သွားတဲ့ပုံစံလေးကတော့အရန်ကိုလွယ်ကူပြီးရိုးရှင်းတယ်ဘာဝင်ပစ္စည်းလည်းနည်းနည်းလေးပဲဖြစ်တယ်ပေါ့နော်ပြီးတော့တော့စတိုင်တုတ်တယ်လို့ပြောရမှာပေါ့နော်အရန်ကိုစားလို့ကောင်းပါလေရှင်စားနေတယ်ကျွန်မကိုပဲကြည့်ကြပါတော့ရှင်ကျွန်မတလုတ်ပြီးတလုတ်အားရပါရနဲ့တပကံလုံးပြောင်းအောင်ကျွန်မစားပါတယ်ဘိုက်မနာဘူးလားလို့မမေးကြပါနဲ့ကျွန်မဘိုက်လုံးဝမနာပါဘူးရှင်တပကံလုံးစားတာတော့ကျွန်မဘိုက်လုံးဝမနာပါဘူးရှင်အရန်ကိုလွယ်ကူရိုးရှင်းတဲ့တုတ်နီးလေးလည်းဖြစ်အရသာလေးလည်းအရန်ကောင်းတာမို့လို့လိုက်ပြီးတော့တုတ်စားကြည့်ကြပါအောင်ရှင်ကဲကျမတို့တပကံလုံးပြောင်းပါပြီရှင်ကဲဘယ်လောက်တောင်ညစားလိုက်လဲဆိုရင်တော့အရီလေးအနှစ်လေးထဲမှာထပ်တိုးပြီးတော့လို့လေးစားရရတဲ့ရတာပေါ့နော် share ပါပဲခင်ဗျာဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကျေးဇူးများကြီးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံကြမယ်နော်တတား